မြန်မာပြည်ကအချမ်းသာဆုံးအမှုပညာရှင်တွေဖြစ်သတ်မှတ်ခံထားသူ10ဦးမင်္ဂလာပါပြည်သက်ကြီးဒီနေ့မှာတော့အမှုပညာနယ်ပယ်မှာသာမကအပြင်ကစီးပွားရေးလုပ်ငန်းတွေနဲ့ပါသုံးမကုန်နိုင်အောင်ကိုချမ်းသာနေကြပြီးတော့လူတွေရဲ့အားကျခံနေရတဲ့ကြီးကြီးတက်အောင်ချမ်းသာနေကြတဲ့မြန်မာပြည်ကအချမ်းသာဆုံးအမှုပညာရှင်10ဦးအကြောင်းကိုစူးစိပြီးတော့တင်ပြပေးတော်မှာပဲဖြစ်ပါတယ်ခင်ဗျာနံပါတ်1စမိုင်းစမိုင်းဆိုတာကတော့ပြိဿတ်ကြီးလို့သိကြတဲ့အတိုင်းတခိတခါကအမှုပညာလောကမှာအောင်မြင်မှုတွေများစွာနဲ့ရပ်တည်နိုင်ခဲ့ပြီးတော့သူမရဲ့အတန်းချိုချိုလေးတွေနဲ့ပြုတ်ဆောင်ကောင်းမွန်တာကြောင့်ပြိဿတ်ကြီးတွေရဲ့ချစ်ခင်အားပေးမှုကိုများစွာရရှိထားသူဖြစ်ပါတယ်။သူမကတော့အမှုပညာမှာအောင်မြင်ခဲ့ရုံသာမကပဲနဲ့အပြင်စီးပွားရေးတွေမှာလည်းအောင်မြင်နေတာပါ။စမိုင်းတို့ဟာနိုင်ငံရခြားမှာအခြေချနေထိုင်ခဲ့တာဖြစ်ပြီးတော့ပြည်တွင်းမှာရောပြပမှာပါကိုပိုင်စီးပွားရေးအလုပ်တွေပိုင်ဆိုင်ထားတာပါ။သူမတို့ရဲ့နေစဉ်အသုံးအဆောင်လူနေမှုဘဝကိုကြည့်ယုံနေတဲ့သူမတို့ရဲ့ချမ်းသာကြွယ်ဝမှုကိုခံမနိုင်မှာဖြစ်ပါတယ်။နံပါတ်1ခိုင်နှင်းဝေခိုင်နှင်းဝေကတော့မြန်မာပြည်ရဲ့ပရာဟိတမင်းသမီးကြီးအဖြစ်လူတီများသူဖြစ်ပြီးတော့သူမကတော့အမှုပညာအလုပ်တွေမှာသာမကပရာဟိတအလုပ်တွေနဲ့ပါအောင်မြင်ကြော်ကြပြီးတော့ပြိဿတ်တွေရဲ့ချစ်ခင်အားပေးမှုကိုအများဆုံးရရှိထားသူပဲဖြစ်ပါတယ်။ခိုင်နှင်းဝေကတော့ဗီဒီယိုဇာတ်ကားတော်တော်များများမှာပါဝင်ရိုက်ကူးခဲ့ရပြီးတော့ဇာလန်တွေတွေမှာပါအောင်မြင်ခဲ့တဲ့အမှုပညာရှင်တယောက်ပဲဖြစ်ပါတယ်။သူမကတော့ယနေ့ထိတိုင်အမှုပညာလှုပ်ရှားမှုတွေမှာပါဝင်နေပြီးတော့မိဘမဲ့ဂေဟာတွေကိုတီထောင်ကအမှုပညာအလုပ်တွေကိုပါပါဝင်လုပ်နေရင်လည်းတစ်ဖက်မှာလည်းပရာဟိတအလုပ်တွေကိုပါတိုးချဲ့လုပ်ကင်နေလည်းရှိပါတယ်။လူမကတော့မြန်မာပြည်ရဲ့ထင်ရှားကျော်ကြားသူအမှုပညာရှင်တယောက်ပဲဖြစ်ပါတယ်။နံပါတ်3နန္ဒာလိုင်နန္ဒာလိုင်ကတော့ပြိဿတ်ကြီးတို့သိကြတဲ့အတိုင်းအမှုပညာနယ်ပယ်မှာတော့အောင်မြင်ဆုံးမင်းသမီးတယောက်ဖြစ်ခဲ့ပြီးတော့ပြိဿတ်တွေရဲ့ချစ်ခင်အားပေးမှုတွေကိုအများဆုံးရရှိပိုင်ဆိုင်ထားတဲ့မြန်မာပြည်ရဲ့ဝါရင်အမှုပညာရှင်တယောက်ပဲဖြစ်ပါတယ်။လူမကတော့အမှုပညာအလုပ်တွေမှာယန္နာထားခဲ့တာကြာပြီဖြစ်ပြီးတော့မိသားစုနဲ့အတူဖြတ်တန်းနေတာပဲဖြစ်ပါတယ်။နံပါတ်4ထက်ထက်မိုးဦးထက်ထက်မိုးဦးကတော့အားလုံးသိကြတဲ့အတိုင်းတခိတခါကအမှုပညာလောကမှာကြောညာပြင်မလို့တင်စားရလောက်တဲ့အထိအောင်မြင်မှုများစွာရရှိခဲ့တာပဲဖြစ်ပါတယ်။သူမကတော့ဗီဒီယိုဇာတ်ကားများစွာရိုက်ကူးခဲ့ရပြီးတော့ကြောညာပေါင်းများစွာကိုလည်းရိုက်ကူးခဲ့ရသူဖြစ်ပါတယ်။သူမကတော့အမှုပညာနယ်ပယ်မှာအောင်မြင်မှုတွေများစွာသိမ့်ပိုက်နိုင်ခဲ့ပြီးတော့မြန်မာပြည်ရဲ့နိုင်ငံကျော်အမှုပညာရှင်တယောက်ပဲဖြစ်ပါတယ်။နံပါတ်5တက်မွန်မြင့်တက်မွန်မြင့်ကတော့တည်ငြိမ်တဲ့အလှတွေနဲ့ရင်ရင်လေးလှတဲ့သူတယောက်ဖြစ်ပြီးတော့အမှုပညာနယ်ပယ်မှာတော့တခိတခါကအောင်မြင်မှုများစွာရရှိထားခဲ့တဲ့အမှုပညာရှင်တယောက်ပဲဖြစ်ပါတယ်။သူမကတော့ဗီဒီယိုဇာတ်ကားများစွာမှာပါဝင်ရိုက်ကူးခဲ့ရပြီးတော့အေးစေးတည်ငြိမ်တဲ့အလှတွေနဲ့ပြိဿတ်တွေရဲ့အချစ်ကိုများစွာရရှိခဲ့သူဖြစ်ပါတယ်။သူမကတော့မြန်မာပြည်ရဲ့ဝါရင်အမှုပညာရှင်တယောက်ဖြစ်ပြီးအခုအခါမှာတော့အမှုပညာအလုပ်တွေကိုရန်နာထားတာကြာပြီဖြစ်ပြီးတော့မိသားစုနဲ့အတူဖြတ်တန်းနေတာပဲဖြစ်ပါတယ်။နံပါတ်6ဝုံမုံရွှေကြီးဝုံမုံရွှေကြီးကလည်းအမှုပညာနယ်ပယ်မှာအောင်မြင်မှုတွေနဲ့ရပ်တည်နိုင်ခဲ့ပြီးတော့ပြိဿတ်တွေရဲ့အားပေးချစ်ခင်မှုကိုများစွာရရှိထားသူပဲဖြစ်ပါတယ်။နံပါတ်9နေကြည်ဦးနေကြည်ဦးကတော့ beauty blogger အဖြစ်လူတည်များပြီးတော့အမှုပညာနယ်ပယ်မှာအောင်မြင်နေတာပါ။သူမကတော့ Chis Snow နဲ့ Chichi လို့အများအားခေါ်ကြပြီးတော့သူမကတော့အပြင်ဘက်ကစီးပွားရေးအလုပ်တွေမှာပဲအချိန်ပြည့်ဖြတ်တန်းနေပြီးသူမကဘရန်တွေမှာကြိုက်နှစ်တဲ့ကသူမဝတ်သမျှဟာတွေကလည်းနာမည်ကြီးအရည်သွေးမြင့်ဗရန်တွေကိုသာရွေးချယ်ပြီးတော့ဝတ်ဆင်တတ်သူဖြစ်ပါတယ်။နံပါတ်8 G Great လို့အတိမိတ်ဆွေတွေကခေါ်ကြပြီးတော့သူမရဲ့မြန်မာနာမည်ကတော့သိမ့်ရတနာကျော်ဝင်းပဲဖြစ်ပါတယ်။သူမကတော့နိုင်ငံခြားမှာဒီဇိုင်နာပညာကိုသင်ယူခဲ့ပြီးတော့အတော်ဖြစ်သူထွန်းအင်ဒရာဘိုလိုပဲအမှုပညာကိုဝါသနာပါသူလေးဖြစ်ပါတယ်။သူမကတော့မိခင်ကြီးဖြစ်သူဒေါ်သက်သက်ခိုင်နဲ့ရွှေနန်းတော်ပိုင်ရှင်ဥအောင်ကျော်ဝင်းတို့ရဲ့တူဦးဒီတော်သမီးလေးပဲဖြစ်ပါတယ်။သူမကတော့ Boy of Myanmar Season 3မှာပါဝင်ရှင်ပြိုင်ခဲ့ရမှာဂျီဆိုပြီးတော့လူတီများလာတာပဲဖြစ်ပါတယ်။နံပါတ်9မိုးဟေကိုမိုးဟေကိုကတော့အမှုပညာလောကမှာနာမည်ကြီးသူတစ်ယောက်ဖြစ်ပြီးတော့ပြိဿတ်တွေရဲ့အချစ်ကိုများစွာရရှိထားပြီးတော့အောင်မြင်ကျော်ကြပြီးချစ်ခင်သူပေါ်တဲ့မင်းသမီးတစ်ယောက်ပဲဖြစ်ပါတယ်။နံပါတ်10ရုံးဝတီလွင်မိုးရုံးဝတီလွင်မိုးကတော့တခိတခါကအမှုပညာလောကမှာအောင်မြင်မှုများစွာရရှိခဲ့ပြီးတော့ပြိဿတ်တွေရဲ့အားပေးချစ်ခင်မှုကိုအများဆုံးရရှိခဲ့တဲ့အမှုပညာရှင်ဦးလွင်မိုးရဲ့အကြီးဆုံးသမီးလေးပဲဖြစ်ပါတယ်။သူမကတော့ကြော်ညာတော်တော်များများမှာရိုက်ကူးခဲ့ရပြီးတော့ beauty blogger အဖြစ်လူတီများသူဖြစ်ပြီးနိုင်ငံခြားမှာမိသားစုနဲ့အတူဖြတ်သန်းနေလျက်ရှိတာပဲဖြစ်ပါတယ်။ခုဖော်ပြပေးခဲ့တဲ့အမှုပညာရှင်10ဦးထဲမှာပြိဿတ်ကြီးကရောဘသူ့ကိုအချမ်းသာဆုံးလို့ထင်လဲဆိုတာ comment မှာဖြေပေးခဲ့ကြပါဦးနော်။ဒီဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးခဲ့တဲ့ပြိဿတ်တယောက်ချင်းစီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်။